အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကား channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဇေယျလေးဆရာငယ်ရဲ့1385ခုနှစ်တည်းတနစ်စာဗီဒီယိုဟောဆရာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆရာကြီးကိုနားမစင်ပြီမှာကျွန်တော်တို့ရဲ့မင်းတင်ကား channel ကို subscribe မရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်နေ့မြဟောဆရာမယားအမျက်နှာစင်နိုင်ရန်အတွက်လည်းလိုင်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ကဲကူဆက်လက်ပြီးတော့ရှမ်းဇေယျလေးဆရာငယ်ရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအခုတခါဆက်လက်နားဆင်ရမှာကတော့ကြာသာဝတိကမိညာအတွက်ဆရာလေးဆရာငယ်ရဲ့တနစ်စာဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာမြန်မာတက္ကသိုလ်1385ခုနှစ်မှာမပြောမိမှာ1384ကိုတစ်ဖြတ်ပြန်ကြည့်တဲ့အခါကြာသာပရိသတ်သမီးတွေဟာအများကြီးခက်ခဲခဲ့တယ်သူများထက်ကိုစူးစမ်းရုံးခံခဲ့ရတဲ့သူများထက်ကိုနှက်စားစူးစမ်းခဲ့ရတဲ့နှစ်ဖြစ်တယ်။ထို့အတူပဲကြာသာပရိသတ်သမီးတွေက1384ခုနှစ်တုန်းကကြာမာရေးရှူကြတယ်လို့အသက်ရှူကြတယ်လို့အတွေးလွန်တယ်လို့အိမ်မပြောတယ်လို့ခေါင်းကိုက်တယ်လို့ဖင်နာတယ်လို့ဖြစ်ခဲ့တာအသေးချာပဲဖြစ်တယ်။ဆရာဆိုင်ဆိုင်နဲ့တူလို့ရှင်းပါတယ်ဆရာကဆိုင်ဆိုင်တပူရှင်းတယ်လို့ထင်တယ်နော်။ဒါဆရာရဲ့ဖုန်းနံပါတ်လေးလင်းပါတယ်ဆရာဖုန်းနံပါတ်ကဆရာငယ်နာဗီဒီယိုမေးမယ်ဆိုရင်ဖုန်းနံပါတ်တစ်ခုပဲရှိပါတယ်0932939416 Viber ဖြစ်ပါတယ်1385ခုနှစ်အတွင်းမှာကျာသာပရိသတ်သမီးတွေဟာဒေရှားတဲ့ဟောအဖွားခုနှစ်ခုပူတီဘင်ခမရဏအထွန်းတိုက်ရာဆာအဓိပတိဆိုတဲ့မြန်မာဘီတနည်းအရာပဲတစ်ချက်ကြည့်လိုက်ဇဗူဒီပါလက်ရတောင်ကျွန်းဩပါနမိတ်ထွန်းနဲ့အထွန်းအိမ်မှာရောက်ရှိနေတဲ့အတွက်နေသားတွေအားလုံးထက်ကျာသာပရိသတ်သမီးတွေဟာအားတာနေတယ်အရာရာမိတ်ဆွေတို့အတွက်ကံကောင်းမှုတွေကံရဲ့အထောက်အပံ့တွေရရှိနေတယ်လူကအသုံးချဖို့ပဲလိုတယ်လူကအသုံးကျရင်တော့ကံကအဆိုးဆုံးကိုဆွဲမချသွားနိုင်တဲ့အတွက်ဂျာစာပရိသတ်သမီးတွေဟာ1384မှာဘယ်လောက်ပဲညံ့ခဲ့ညံ့ခဲ့ထားခဲ့လိုက်တော့1385မှာဒိဋ္ဌသေးကြတဲ့ဂျာစာပရိတွေဟာစူးစားရင်စူးစားတလောက်ထပ်ပုံမူပြီးတော့ကံတရားရဲ့အထောက်ပံ့ကိုရရှိစေတဲ့အတွက်ကံကိုဆောင်သောနတ်မင်းကြီးဟာမိတ်ဆွေဂျာစာပရိသတ်သမီးတွေအတွက်တဟုန်တို့ရောက်ရှိလာမှာအသေးချာပဲဖြစ်တယ်ဒါကြောင့်ဂျာစာပရိသတ်သမီးတွေဟာ1385မှာတော့လက်ခံပေါင်းခတ်လို့ရတယ်။ရရင်ဝန်စူးစားပါ။ပညာရေးနဲ့ပတ်သက်လို့များစွာတိုးတက်မဲ့နှစ်ဖြစ်တယ်။ဘာသာရေးဆိုင်ရာကိစ္စတွေအမှုပညာအဆိုအကအရေးအတိတွေထို့အတူပဲဘေးရင်ပညာရပ်ဖို့ဝါသနာပါလေ့လာနေတဲ့ဂျာစာပရိသတ်သမီးတွေမိမိရဲ့အတွေ့အခေါ်ဉာဏ်ပညာကိုမူတည်ပြီးစူးစားရုန်းကန်နေတဲ့ဂျာစာပရိသတ်သမီးတွေဟာတကယ်ကိုအောင်မြင်ပြီးတော့တိုးတက်မဲ့နှစ်ကိုစူးစားရင်စူးစားတလောက်ပုံမစူးစားမဲ့နှစ်လူမစွမ်းမြင်မဲ့နတ်မှမဲ့နှစ်ဖြစ်တယ်လို့လူစွမ်းတဲ့အခါနတ်ကအများကြီးမှမဲ့နှစ်ဖြစ်တယ်။ဒါကြောင့်ကြာစာပရိတွေဟာ1384မှာညံ့ခဲ့ပေမဲ့1385မှာတော့အားလုံးသောနေသားတွေအထက်ဘုံမူပြီးတော့နှာတပြားတာတဲ့နှစ်ဖြစ်ပါတယ်။ဆိုတော့ကြာစာပရိရှင်အနေနဲ့လက်ခံပေါင်းခတ်လို့ရပါပြီဗျာ။ကြာစာပရိသားသမီးတွေအနေနဲ့စိတ်တက်မကြပဲကြိုးစားပါ။ကြာစာပရိတွေဟာဖြစ်ရှင်တဲ့အရာတွေဟောကိုယ့်ရဲ့ကံများအားတာလာတဲ့အခါစိတ်ထဲကနေတလိုက်ရင်ကိုအလိုလိုရရှိလာမယ်ကိုစောင်းနှက်ကြီးတူရရှိနေတယ်လို့စိတ်ထဲမှာတွေးလိုက်တာနဲ့အော်ကိုယ့်ရဲ့စိတ်ကိုအလိုလိုတိနိုင်တဲ့ဝိစာကြီးတပါးဆောင်မနေတယ်လို့ရရှိလာမယ်နှစ်ဖြစ်တဲ့အတွက်ကြာစာပတိတီဟာစိတ်ထားကောင်းကောင်းထားပါမွန်မွန်မြတ်မြတ်နဲ့တန်တန်ရှင်းရှင်းလုပ်ပါအရာရာမိတ်ဆွေတို့အတွက်ကဥတီတရှင်လေးဆိုပြလိုက်မယ်နော်စွန်းတလောက်တော့ကိုကြိုးစားခဲ့ပါတယ်ဆိုတော့စွန်းတလောက်ကိုမှမယ်နှစ်ဖြစ်တယ်ဒါကြောင့်တနည်းအားဖြင့်မိမိရဲ့စိတ်ထားအတိတ်ရဲ့ကုသိုလ်ကံကောင်းမှုတွေနဲ့ပို့ပြီးတော့ကြာစာပရိတ်တွေကထွန်းတောင်းမဲ့နေဖြစ်တဲ့အတွက်အရာရာကိုရရဝံလှုပ်ဆောင်မှရှေ့တိုးဆောင်ရွက်ပါထို့အတူပဲမိမိဖြစ်ရှင်တဲ့လုပ်ငန်းဘယ်လုပ်ငန်းကိုမဆိုစူးစမ်းလှုပ်ဆောင်ပါသို့တော့တခုခုယူဆရမှာကဗဇက်ကဖယားလက်ကကာယဖြစ်တတ်တဲ့အတွက်ယခုအချိန်ကစပြီးတော့ဘာသာရေးအထူးသဖြင့်ဖယားကုံတော်လေးတွေပွားများတာမျိုးဆရာကြီးကျမကတော့ဗုဒ္ဓဘာသာမဟုတ်ဘူးခရစ်စတန်မွတ်စလင်ဟိန္ဒူဘယ်ဘာသာကိုကိုယ်ဝယ်ကိုယ်ကိုယ်မိမိတို့ယုံကြည်ရာဖယားရှင်ရဲ့ဒေသနာဆရာခံယူတာကတော့ဘယ်ဖယားမှဆိုမကောင်းတာတော့ဟောမှာမဟုတ်ဘူးအဲဆိုတော့မိမိတို့ယုံကြည်ရာဘာသာတရားရဲ့အထောက်အကူအဆုံးမလေးတွေယူပြီးတော့ဘာသာရေးမှာလဲငါဘာသာကမှဆိုတဲ့အစွဲလေးတွေချော်ပြီးဖို့လိုအပ်ပါတယ်ဒါလေးကတော့ထပ်လောက်မှာလားမိမိတို့ယုံကြည်ရာဘာသာတရားရဲ့အဆုံးမလေးတွေယူတာမျိုးလုပ်ပေးပါဆရာကတော့တခုကြံပေးခြင်းနဲ့ဂျာစာပရိသတ်သမီးတွေက1385မှာပြင်ဆန်နီးဟိုဒါဆွနာလိုပေါ့ဟိုဖုံးကြီးတွေခေါ်တယ်ပြင်ဆန်နန္တိယကံဒီကံတွေကိုမထိုက်ဖို့လိုအပ်ပါတယ်
ထို့တူပဲဖယားတရားလူကြီးမိဘတိတက်ယိုတီချင်းကပဲမိတ်ဆွေတို့ရဲ့ဂံကိုတိုးတက်စေမယ်ဒါကြောင့်ဖယားတရားကိုမမေ့ဖို့လိုအပ်ပါတယ်တိတလောက်တက်တလောက်တခါတလေမှပညာရှိပညာတက်တီဟာမဆိုတော့များတိတူတက်တူတွေဟာလမ်းလျှော်တက်တဲ့အတွက်တိလိုတက်လို့တဲ့အရာတွေပြင်းပြပြီးတဲ့အခါလမ်းမလျှော်ဖို့လိုအပ်ပါတယ်ဒါကြောင့်ဂျာစာပရိသတ်သမီးမိတ်ဆွေများအနေနဲ့1385ခုနှစ်အတွင်းမှာဆိုရင်ဂျာစာပရိသတ်သမီးတွေအထူးသဖြင့်ဂယုဆိုင်ဆင်ကျင်ပေးရမှာတစ်ခုလို့ရှိပါတယ်ဒါကပါလေဆိုတော့အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါဂျာစာပရိသတ်သမီးမိတ်ဆွေများအတွက်ကတော့မိမိရဲ့အိမ်တော်ဘက်အပေါ်မှာတန်လျာစိတ်တွေများတတ်တယ်ဟောဒီသူကတော့နောက်တစ်ယောက်နဲ့ဖောက်ပြန်နေတာလားဆိုတာမျိုးဟောထို့တူပဲအိမ်တော်ဘက်နဲ့ပတ်သက်ရင်သူကတော့ငါ့ကိုစိတ်ကုန်နေပြီလားဆိုတာမျိုးဖြစ်တတ်တယ်ဒါကြောင့်ကိုယ့်ရဲ့စိတ်ကိုထိတ်ဆုံးမှလီပါအဆုံးဂီယာအဆုံးတင်ထားဖို့လိုအပ်ပါတယ်ထို့တူပဲစိတ်တက်မကြဘူးလိုအပ်ပါတယ်ဂျာစာပရိတွေအနေနဲ့ခြေတို့လှုပ်ဆောင်မှအားနည်းစရာမရှိပါဘူး။တပါးထဲမှာလိုက်ပါမယ်။နေသားတွေအားလုံးပြီးပါတယ်အားလုံး။1385ခုနှစ်အတွင်းမှာသာသမီမွေးတဲ့အခါအများအားဖြင့်ပေါ့နော်။ဟုတ်။တချို့ကလည်းရရွေးဖို့အတွက်တုံဆိုင်နေတာမျိုးဘယ်နေ့မှမွေးတင်တယ်လဲဆိုရင်တော့ခွဲမွေးကျင်တယ်ဆိုရင်တော့ဂျာစာပရိမှာမွေးပါ။1385ခုနှစ်အတွင်းမှာမွေးတဲ့သာသမီတွေဟာဂျာစာပရိသာသမီတွေဟာအထွန်းပွားဖြစ်တဲ့အတွက်1385မှာခလေးမွေးတဲ့အခါဂျာစာပရိသာသမီတွေကိုမွေးပွားတာမျိုးပုံမကောင်းပါနဲ့။သို့တော့တေချာတာကတော့ဇာတိနဲ့တေချာဆက်စစ်တာတော့ကောင်းတာပေါ့တို့တော့ဂျာစာပရိသသမီးတွေကိုမွေးဖွားခြင်းသည့်1385မှာအထွန်းဖြစ်တဲ့အတွက်စီဝါရေးတိုးတက်တာမျိုးအထောက်အကူဖြစ်တာမျိုးသသမီးတွေအကျိုးပြုတာမျိုးတွေရရှိစေပါမယ်ဒါကတော့အကြံအားဖြင့်ဂျာစာပရိနေမှာမွေးဖွားဖို့လိုအကြောင်းနဲ့ဂျာစာပရိဂျိုတာက19နှစ်ရှိတဲ့အတွက်ဂျာစာပရိသသမီးတွေဟာ19နှစ်အတော်အတွင်းမှာပညာတက်ကြီးဖြစ်အောင်မိမိသသမီးဖြစ်နိုင်တာကတော့အများအားဖြင့်အကြံအားဖြင့်ပြောတာပေါ့ဂျိုဝင်ဂျိုတက်နဲ့ထားပါတာတွေကဆိုတော့ဂျာစာပရိသသမီးတွေဟာ1385ခုနှစ်အတွင်းမှာအနက်ရောင်ကိုဂယုဆိုင်ပါပုတ်သောအရာမြို့ထိုင်းသောအရာမိမိကိုထိုင်းမိုင်းစီသောအရာတွေအနက်ရောင်တို့နော်ဟာလာမိသွေးရောင်တို့နော်ထို့အတူဒီအရာတွေကိုဂယုဆိုင်ဆင်ခြင်ပေးပါမိမိရဲ့စိတ်အာရုံကိုထိုင်းမိုင်းစေပါတယ်ထို့အတူပဲဂျာစာပရိသသမီးတွေဟာလက်စစ်ပစ္စည်းတွေလက်စစ်ပစ္စည်းတွေပောက်ကွဲလွယ်တဲ့ပစ္စည်းတွေအပူမီးတွေနဲ့ပတ်သက်လာတဲ့အခါမှာဂယုဆိုင်ပါဆုံးဖြတ်ချက်တွေကိုဝုံဝုံတိုင်းတိုင်းနဲ့ဒေါသကိုထိ ंछ ုပ်ဖို့လိုအပ်တဲ့နှစ်ဖြစ်တယ်။အကယ်၍ဒေါသကိုမထိ ंछ ုပ်ရင်ဂယုအားနည်းစီတယ်ပေါ့ဗျာ။နော်ဒီလိုပဲမှားရမယ်။ဒါကြောင့်အနက်ရောင်ကြီးစင်ခြင်းမှာမီးနဲ့ပတ်သက်တာတွေလက်စစ်ပစ္စည်းနဲ့ပတ်သက်တာတွေဂယုဆိုင်ပါစနေဂျိုအားစနေဂျိုဝင်မှမူဖို့လိုအပ်တဲ့အတွက်မိတ်ဆွေများအနေနဲ့စနေဂျိုနံနဲ့ပတ်သက်ရင်မိမိအမိခံမလုပ်ပါနဲ့အထူးသဖြင့်တီတီဖနက်ဒီလိုကိစ္စမျိုးတွေနိုင်ငံခြား passport ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါအနေငယ်ကြံ့ကြာတတ်ပါတယ်ပညာရေးနဲ့ပတ်သက်လာတဲ့အခါတော့စိုးစိုးဝါးဝါးမရှိတော့ညနိုင်ငံခြားခရီးသွားနိုင်ငံခြားပညာတော်တင်နေဒီလိုမျိုးတွေနဲ့ပတ်သက်လာတဲ့အခါနမောနမဲမဖြစ်ဘူးလိုအပ်ပါတယ်ရှုံငုံတုံးတက်တဲ့အခါဂျာစာပရိသသမီးတွေမိတ်ဆွေများအတွက်85ရာခိုင်နှုန်းသောကတ်ကြမ်းမှာဟာအကောင့်ဘတ်မှာရှိနေပါတယ်ဆိုတဲ့အကြောင်းပြောရင်ယခုတခါတော့တောက်ကြတာသမီးတွေအတွက်ဘယ်လိုရှိနေရှိမလဲပြောလိုက်ကြရအောင်